ตีกุ้ยผาเลยฮะผาเลยฮะผาผาลงอ่ะตีกุ้ยอ่าถูกข่าวไปตีกุ้ยเนี่ยเอาผู้พายกว่าตีกุ้ยดูมาเที่ยวอยู่อ่ะเที่ยวไปฮะเที่ยวไปเฮ้มิสเตอร์บินยี่นี่งาคุยอยู่ทับยี่ในสันนี่เปลี่ยนไปละฮัลโหลงาจ้องกองกองตีเมนอ๋อผู้พายอ่ะถูกข่าวไปกว่างาในสัตว์ละตีกุ้ยในสัตว์ละมาตีไปเนี่ยสุดสกอร์ในเปลี่ยนไปกว่าต่อไปกว่าเปลี่ยนมาทั่วกันเนี่ยเปลี่ยนไหมเนี่ยนี่เล็บกุ้ยคุยอะไรไรสวยเลยผู้พายอ่
မောလောက်ခဏအဲ့ဒါကောင်းမယ်ကွာညနေကြမှငါ shopping လေးပါလေးထွက်ရမယ်ဟဲ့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 ကောင်းနေငါအိမ်မှာလေလာငားနေသေးရဲ့ငါခွေးကိုလည်းနှိမ့်ဆက်တဲ့အချိုးကြီးလာမချိုးနဲ့နော်အဖွားကြီးရလေဗျာဘာမှလည်းမသိပဲနဲ့ခမ ्या ခွေးရကျွန်တော်ကိုလာကြိုက်နေရဗျာကျွန်တော်ကကြိုက်တာမဟုတ်ဘူးဟဲ့အဲ့ဒါနင်ကမကျင်တတ်ဘူးလားမကျင်နဲ့ကြိုက်ကြနေရသွားတိုင်းဟဲ့ငါဘာမှမလုပ်ပေးနိုင်ဘူးဒီကဘုမကျင်တဲ့ငါ့အိမ်ဘဝနဲ့ဆင်းသွားလိုက်နင်ပတ်စံဒီရောငါတပြားမှပြန်မအမ်းနိုင်ဘူးနော်ဟဲ့တော်ပြီကွာငါကအေးဆေးသွားလိုက်တာပဲကောင်းလေအာပင်မလိုက်တာကွာပင်မလိုက်တာတင်းတင်းအိတ်လိုက်စားလိုက်သူများရေကိုလိုက်ပြီးတော့နှောက်ရှက်လိုက်နဲ့ဟုတ်ငါလောက်ကတော်တော်ပင်မန်းတာပဲတရေသမောခဏအိတ်တာပဲကောင်းလေကွာအာ A few moments later အာအိတ်လို့လည်းမပြောဘူးကွာဘာလို့လို့လို့နေမှန်းမသိဘူးဟာဘဝကြီးကပြင်းစရာကောင်းလိုက်တာကွာ Facebook တုံးတော့လဲ new feed မှာဓာတ်ကြီးပဲတက်နေတယ်တခါလာလဲဟိုပွဲဖြစ်လိုက်ဒီတခါလာလဲဒီပွဲဖြစ်လိုက်နေဩဒီချိန်လေးကကွာငါ TV လေးတစ်လုံးရှိရင်တော်တော်ကောင်းမယ်ကွာ TV လေးအစ်စေးကြည့်ပြီးတော့ချေးလို့ရတယ် TV လေးရှိရင်ငါဂိမ်းထိုင်ဆော့ကျင်လဲရတယ်အမ်ကိုရက်ကကြည့်ကျင်လဲရတယ်ပါဝင်ကြက်ကကြည့်ကျင်လဲရတယ်ဟဲ့ဟုတ်ပြီကွာငါအကြံရပြီငါစူပါမားကတ်မှာ TV တွားဝယ်ရမယ်ဟုတ်တယ်ဟုတ်တယ်ငါ TV တွားဝယ်ရမယ်ဒီပီတလုံးရှိရင်ငါခုနပြောလို့ပဲကိုရကကြည့်မလားပါဝင်ကြကကြည့်မလားအမ်ညာဘက်ဒီတချင်းလေးပါရောက်ဆူလို့ရရဲ့ဟဲ့ဟဲ့ဟုတ်တယ်ငါစူပါမားကတ်ကိုတီဗီတွားဝယ်ရမယ်ကွာတီဗီဝယ်မယ်ဟေ့တီဗီဝယ်မယ်ဟေ့တီဗီဝယ်မယ်ဟေ့တီဗီလေးတွားဝယ်မယ်တီဗီလေးတွားဝယ်မယ်အမ်ဟာဟာငါကားလေးရောက်ကွာတန်းလို့ပြန်လို့ရှဲပဲငါအချစ်ဆုံးကားလေးအပေါ်မှာလည်းငါအချစ်ဆုံးဝတ်ဝန်းရုပ်လေးငါဘောကောင်းတာဆိုတော့ဒီကားတိတိလေးနဲ့အပေါ်ကဝတ်ဝန်းရုပ်ရင်းနဲ့ပဲရှိရဲ့ဟဲ့ဟဲ့ဟဲ့ไอ้คุยไอ้คุยอ่าตีควีนก็ลาไก่อู้เว่เนี่ยนี่เนาะนี่เนาะนี่เนาะนี่ไปชิอพวายอ่ะงาเอชิญผิดนี่โตเนาะเออนี่งาพม่าเปลี่ยนมาหลุดอ่ะเออไม่รู้ป่ะเนี่ยจ๊อกป่ะเนี่ยอ่ะจ๊อกป่ะเนี่ยค่ะทุกข์ก็เว่ทุกข์ก็เก๋งาลิดต่อมั้ยลิดต่อมั้ยมะลีทีวีนี่ตั้วแหว่เมกว่าซุปเปอร์มาร์เก็ตก็ขยี้ถั่วเมลาบีมิสเตอร์บินลาบีมิสเตอร์บินลาบีฮ่าๆๆอ่าไผ่สาบีဆိုရင်မုတ်ကကုန်ပြီကွာမုတ်စားကျင်တိုင်းซุปเปอร์มาร์เก็ตကိုလည်းလာဝင်နေရတယ်လို့တခုပဲဟာမလွယ်ပါဘူးလေဒါမဲ့စားကျင်တော့လည်းဖယ်တက်နိုင်မလဲကွာအိမ်မှာလည်းငါတကောင်နေနေရဆိုဘယ်သူမှလည်းဝယ်မဲ့လူမရှိဘူးငါကိုယ်ပိုင်ပဲတွားဝယ်ရမှာပဲကဲအာလူကျော်ရဲ့ဝယ်မဲ့အဲငမုတ်တွေဝယ်မယ်အမ်ကျုပ်ကြောင်းတွေဝယ်မယ်ဟာဟာရေကဲမုတ်တွေဝယ်မယ်အေးဝယ်မယ်ကဲလာပြီကွာလာပြီလာပြီအကုန်လုံးပောက်မှုရောမယ်အမ်စူပါမားကတ်ကြီးကအသစ်ဖွင့်တာတိတ်မကြတယ်ဆိုတော့ပစ္စည်းကတော်တော်စုံနေကွာဒါအေးဘူးအများကြီးပဲမိုက်တွေဟာလိမ္မော်ကြီးရော surprise တွေရောဩ surprise တောင်မှနှစ်မျိုးထပ်ဝယ်တာနော်ကိုလာတွေရောအမ်အစုံပဲကွာဟာဒီမှာလဲဝယ်သူတွေကများလာ ਈ လားကွာအဲဟုတ်သားပဲစူပါမားကတ်ကြီးကအစ်တကြီးဆိုတော်တော်များကလာပြီးဆက်စုကျင်ကြရဲကွာသာစပြမုံထုတ်နေတယ်လေ။သာစပြမုံနေ။အော်ဒီမှာအာလူကျော်ရေအာလူကျော်ရေဒီအာလူကျော်လေးစားမယ်တထုတ်ယူမယ်။ Okay ။ဒီဟာလေးလေးယူမယ်။အကုန်ကရောင်းစုံတထုတ်စီယူခဲ့လိုက်မယ်။အောက်ကစီတူဘူးရေပါယူခဲ့ရကောင်းမယ်နဲ့။ဟိုဟာရောအချင်းရေရော။ဘာဖြစ်လဲဆိုငါခမင်းနဲ့စားလို့ရရေလေးဒါကြီးက။ဟုတ်ပြီဟုတ်ပြီ။မုတ်တရားရောစုံပြီကွာ။ဘာကြီး။အော်ဒီမှာခွက်ခွက်ဟုတ်တယ်။အေးပူးယူငါအေးတောက်ဖို့ခွက်မယူပါလေ။အေးတော့ခွက်လေးပါမခဲ့ရမယ်ဟာပစ္စည်းကတော်တော်စုံတာပဲဟာဒီမှာနာကြီးရေရောင်းနေနော်အေးဒီမှာလာဟိုကကောင်းကင်ကြီးရေမှန်ပြောင်းနေပါလေရောင်းနေဟာတော်တော်စုံနေနော်ပစ္စည်းရဟာအင်ဂျီလေးရရပဲလားအင်ဂျီလေးရရဟာဒီမှာချင်းချင်းချင်းမလာဆော့လို့ရရဟာမိုက်လိုက်လားအာငါဟုတ်တယ်ကွာအဲငယ်သေးရဆိုရင်အားကစားလိုက်စားမကောင်းပါအဲ့တော့အားရင်တော့ကြီးပစ္စည်းလေးပါလေးဝယ်ပြီးအိမ်မှာဆော့ရမယ်ကွာဒါပါလေဒါကုမှုတာတင်နေဟုတ်ပါတော့ဘာဘီကျူလောက်တဲ့ဆက်ဩဘာဘီကျူလောက်တာငါဟိုဟာကြီးလာလို့တီဗီထည့်နေရအဲဒီမှာတုံးလဲတွေပါရင်ねဩဟာကားတွေပါရင်ပါရှိရေနော်ကားတွေပါရောင်းတာတော်တော်စုံနေစူပါမားကတ်ပဲကွာအိုးရှယ်ပဲနော်ကဲငါဝယ်ချင်တိုင်းလဲပတ်ဝယ်ပြီးွားပြီဆိုတော့โอเคအဲပတ်စံသွားရှင်းလိုက်တော့မယ်ကွာဟာဟိုမှာမော်ဒယ်ဘူးကြီးပါရင်ねမိုက်လိုက်လာကွာအဲနောက်နေ့မှငါတေချာလာကြည့်ရမယ်ကွာအခုတော့ပတ်စံရှင်းပြီးအိမ်ပြန်တော့မယ်ဟာနေပုံလူတွေကများလိုက်လာကွာ
อ๋อตั้งสี่ยาวมาทีนึงว่ะมาตั้งนานเลยกองได้วันมากระตรงยาวตัวบีมาตรงยาวโซตัวอันตั้งยาวไปสี่กว่าตัวมาเว้นตั้งสี่ได้ไหมมีอะไรอยากพิวมีอะไรอยากจะน้องเอ็นจ้าเองเก่งสู้บุ๋มมาเชยหน้าตั้งยังจีนเนี่ยจ้าฮ่าสุดท้ายมันก็เราอยากพิวกว่าเก่งอาเทพเว้นพิวตีบุรีตัวฉลาดเอาไหมว่ามากระเป๋าเงินทุกอะไรไหมฮ่าไม่บอกพี่น่ากามไม่ไหลละยังว่าเลยพี่ยังลีพี่ยังลีเชื่อไหมกว่านิ่ง ที่กระเป๋ามางาการีอะกองส่งอันหน้าต้องพี่อะมากว่าอีกางาการีปวดหน้าเนี่ยมันน่ารู้กว่าเหงื่อว่าเหงื่อว่าไปเชียร์เทมาซิวเนี่ยทีนี้เอ้อหงาการีหลานเนี่ยก็งาเป็นพ่อใครเลยไหมมิสเตอร์เวลล่าสั่งเราไม่อยากกว่าเชียวกว่ามาเป็นพ่อใครเลยไหมฮ่าฮ่าเราเวลล่าละกว่าเป็นพ่อเนี่ยการจะเอางาการีรู้มาเชียร์ในมาโม่ฮู้เฮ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 ้เก๋เก๋ ตุ้มยาวเลยเชื่ออยู่ไว้ซะสิ่งที่ตัวเวลาเอาไหมทีวีจะลงปีแบบยูกองซาทีวีลงปีแบบยูฮ่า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 สุภาพมากเกินจะส่งไลน์แล้วกว่าเนียวเนียวอีเดียนแสดงมาภาษาญี่ปุ่นเท่าเราไหมกว่าฮ่านี่บอกงั้นมาอีเดียนก็มาไม่ใช่อ๋ออีเดียนก็ทำไม่ใช่อยู่ดามีภาษาอีเดียนมองงั้นจะดูตัวยาวก็ใช่ดีกว่าเฮ้เฮ้ทีวีอ่ะเส้นเปลี่ยนมาเทน่าไปงั้นจะยังตัวยาวเรียนทีวีก็ใช่ไหมเทน่าไปกว่า มันใช่เลยคู่บีไหมวะเดี๋ยวอ่ะทารีย์ไปยาวน่ะเลยอ่ะตียาวนี่บ้าละอุลีอุลีฮัลโหลยาวเลยเปล่าโหเลยโมดิเลียวหรือยาวเลยอ่ะอุลีฮัลโหลเลยโมดิเลียล่ะอุลีเอ๋ตาอุสัญญาสิทธิ์ตาไปอุลีเอ๋ตาลงมาหน้ายานี่ชัวอุลีเอ๋อาเป้บ้างเนาะอ๋อตัวลงหน้ายาวละอุลีอ่ะตาตาเต้บีโอมาสานายอุลีอ่ะตาอุเนี่ยโชว์บีว่าอุลีอ่ะอ่ะจุกฮะเว้ยคิดดูว่าตัวเต้ยมาอามันนะฮะอุลีลาคนี่ มันต้นนายอุลีแกสต์มาสวยเลยงาแต่พอเจ้าไล่เพียวไปยามาไปเออไปยาลูกว่างาจุเกะไปยาลูกว่างาจุเกะเออแต่ลูกนายยานี่ไปยาวนะอุลีอุสัยอ่ะมีดีมีไอ้ไม่ติดหาบ่าวกว่าพอตัวลูกนายยาวมีดีอุลีอ่ะตัวนั้นเนี่ยชอบไปยามีไอ้ไม่ชอบเนี่ยตัวลูกจะท้องท้าไรเนาะในมาบ่ายอุลีอ่ะเลยลูกยาท้าไรท้าไรเนาะตัวลูกจะท้องท้าไอ้เด็กแกจะนอนตัวลูกอยู่ไอ้เบียคุมาเก้านามาชิงไอ้ไรไหมเนาะถามไปถามไปยูถามไปถามไปยี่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 ลูก
ကြည်ရကြက်သိမ့်မပြည့်ဖြစ်မှာလေကွာအာမစ္စတာဘီဘာမှတ်နေလေကွာဒီလိုဘယ်လာပြီးတော့ဈေးတင်လို့ရမလဲအခုတော့ငါလုတ်တဲ့လုတ်ကွက်မှာခံလိုက်ရပြီအေးဒါမျက်မှန်လေးပါလားဟမ်ဒီကမျက်မှန်လေးတက်လက်လောက်ရှိရင်တော့ငါတော်တော်စောကြည့်သွားမှာကွာအမ်နေပေါင်းနေပေါင်းငါတီဗီကိုရှင်ဝေရမယ်ဟုတ်တယ်ငါတီဗီတီဗီလုံးနေရတီဗီလုံးနေရအော်ဒီမှာတီဗီတွေတွေ့ပြီကွာဟာဒီမှာဒီမှာကွန်ပျူတာလေးရှိတယ်အကူတာလေးရမော်နီတာလေးရသေးတယ်ကွာငါအေးရမတီအကြီးလို့ကျင်တာမော်နီတာမှာလည်းဘာရေရှောက်ပြလာလဲမသိဘူးကွာသိနေတယ်အာဒီမှာဒီမှာတီဗီကြီးတီဗီကြီးရရှယ်ပဲရောင်ရေအကြီးဆုံးကရွှေးမယ်ကွာအကြီးဆုံးရွှေးမယ်ဒါကြီးရအကြီးဆုံးပဲဟုတ်ပြီဒီတီဗီကြီးကရွှေးလိုက်ပြီကဲချစ်တို့ရေအခုဆိုရင်တော့ကျွန်တော်ကစူပါမားကတ်ကိုရောက်နေရပဲဖြစ်ပါတယ်မောင်သူအေးကိုအသေးလေးပေးကြပါဦးအသေးလေးပေးကြပါဦးနော်လက်မလေးအသေးလေးပေးကြပါဦးနေုံဘီနာကောင်ကဘာဖြစ်နေရလဲကွာလိုက်လွှင့်ပြီးတော့ဘာလုပ်နေရလဲမသိဘူး။အော်စူပါမားကတ်လာပြီးတော့လိုက်လာလွှင့်နေ။ငါကိစ္စကလည်းမဟုတ်ပါဘူး။ဒါပေမဲ့ဒီကောင်ကကြည့်လို့မရဘူးကွာ။ဟဲ့ဟဲ့။ငါ TV ယူပြီးတော့ဈေးသွားရှင်းလို့နဲ့သူ့ကိုဝင်တိုက်ရမယ်ကွာ။အဲဘေးကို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 အာဆော်ရီဗျာဆော်ရီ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 ။ဟိုမှာလဲကြသွားပြီလဲကြသွားပြီ။အဲတော်ပြီတော်ပြီတော်ပြီငါလည်းလုံချင်တာရပြီဆိုတော့ဈေးသွားရှင်းလိုက်တော့မယ်ကွာ။ဒီပေါင်းကခရစ်စမတ်တောင်ပြီးသွားပြီခရစ်စမတ်တစ်ပင်ကြီးကဘာလို့ဒီမှာလာတင်တာလဲ။အော်လူတွေများပို့တော့တော့နေကွာ။ဒီခန်းလေးကဘာခန်းလဲမသိဘူး။ဟမ်?အင်ကြီးအဝတ်လေခန်းလားမသိဘူး။ညောင်ငါဝင်ဆက်စုကြည့်လာအောင်မယ်။ဟဲ့ရှင်ပလေးတလေးရှင်ပလေးတလေးနာဝေးနာဝေးတတတ။အာ sorry ပြ sorry ပြ sorry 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 ကျွန်တော်ဘာမှမသိလို့ဝင်ဆက်စုရပါ sorry နော် sorry ။ဟိုင်းအမလီအမလီငါပါရိုက်ခံရမလို့တော်တည်ရေ။နောက်ဆိုအများကြီးရှောက်ဆက်မစုရကောင်းမယ်အမလီလုတ်စီရချက်ပဲလုပ်ရမယ်။ကဲ TV ဘိုးလေးသွားရှင်းလာအောင်မယ်ကွာ။နေစမ်းပါဦးအရှိမလူတွေများလာပြီလား။အော်ဒါဆိုရင်ငါအကြာကြီးတန်းစီရမှာကွာတန်းမစီနိုင်ဘူးကွာတီဗီကကြည့်ကျင်နေပြီဘယ်လိုလုပ်ရမလဲတီဗီကလည်းအများကြီးပဲနေုံးကွာကောင်တာဝမ်းမှာအမလီဗလာကြီးရေနော်ဒီဗလာကြီးကိုငါသွားပြီးအချင်းရုပ်လို့ဟောငါ့ကိုဆွဲထုတ်လိုက်ရင်ငါညုံမဲဆွဲသွားမယ်ကောင်တာတူးကနောက်ဆုံးမှရက်နေရဲ့ကောင်လေးကခလေးတတလေးပဲရှိသေးရဲ့အာဟာဟာဒီကောင်လေးကိုငါဂျင်းထည့်ရမယ်ဘယ်လိုလဲသူ့နောက်မှာငါခံထားလေးသွားကြရင်လိုက်မယ်အဲဟုတ်ပြီဟုတ်ပြီဟုတ်ပြီဒီကောင်လေးကငယ်သေးရောဂိမ်းဆက်တွေပါရဲ့ဆိုသူတော်တော်သဘောကျမှာကွာဟုတ်ပြီဟုတ်ပြီငါအကြံရပြီဟမ်အပြင်မှာညီတန်းတို့ဆွေဂိမ်းဆက်တွေဝင်းနေရပြို့ညီတန်းတို့ဆွေဂိမ်းဆက်တွေဝင်းနေရလိုချင်တဲ့လူတွေတွားယူကြတွားယူကြဟာညီတန်းတို့ဆွေဂိမ်းဆက်တွေဝင်းနေရဆိုပါလားငါတွားယူပါငါတွားယူပဲမမလေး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 ဒီကောင်လေးကွာဂျင်းထဲလို့တွေ့တာ
ကဲရှေ့မှာနှစ်ယောက်တော့ကြံသေးရဲ့နေုံကဒီရှေ့ကကောင်းကြီးကလည်းဗလာကြီးပဲငါညာဘက်ကကောင်းကြီးလည်းဗလာကြီးပဲဆိုမလေးသူငါသွားရှုပ်လို့မရနိုင်ဘူးတခုမှငါသွားရပါပါချွတ်ချွတ်သွားရင်လည်းအဲ့တော့ဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲအေးငါအချင်ရပြီချင်ရပြီဟေးလူခမရအဲ့လိုကြီးတော့မပြောတတ်ပါဘူးဗျာဟိုကောင်းတာဝဲရဲ့နောက်ဆုံးမှတန်းစီနေတဲ့ဗလာကြီးကအချောက်ကြီးမဟုတ်ပါဘူးဗျာယောက်ျားဆက်စစ်ကြီးပါကျွန်တော်သူ့ပုံစံကြည့်ရတယ်သိပါရဲ့ဗျာခမရဘာလို့သူများအချောက်ကြီးလို့ပြောရလဲဟာနေစမ်းမောင်ဟိုကောင်းကောင်းအချောက်လို့ပြောရဲဆိုပါလားဟေးရောမင်းလည်းချင်းထရိနာဗလာကြီးတော့ငါလည်းချင်းထရိနာဗလာကြီးပဲမင်းကောင်းဘာကိစ္စမနာလို့ပြီးတော့အချောက်လို့သာပြောနေရတယ်ငါယောက်ျားဆက်စစ်ကွာဟိုယောငါဘာမှမပြောဘူးယောဘေးနာဦးချောင်ရောက်ကောင်ကငါ့ကိုဆေးလာထိုးနေရောကွာယောမင်းမမပြောဘဲနဲ့သူ့ပါးစပ်ကထွက်လာစရာအကြောင်းမရှိဘူးယောမင်းယောက်ျားမလားတတိရှိကားပါခင်နေလိုက်ခဲ့ယောမင်းနဲ့ငါနဲ့တပွဲတက်လောက်နှွေးကြတာပေါ့ကွာဟိုယောငါနာမည်နွားကြီးရဲကွာစိန်ခေါ်ရင်ဘွားမခက်ဘူးကွာမင်းရောပဲငါ့ကိုတတိရှိလာပါလားဟမ်မင်းကဘာကောင်မို့လဲမင်းကဘာကောင်မို့လို့လဲကွာလာသေးကြောင်တော်တော်တော်ကွာဟာဟိုဘလိုင်းညတော့စစ်သွားပြီကွာကဲကဲရှေ့မှာတယောက်ပဲရှိရဲဆိုတော့သူပြင်ငါလည်းပဲကဲနောက်ထပ်တစ်ယောက်ကြွားပေးပါရှင်နောက်ထပ်တစ်ယောက်ကြွားပေးပါရှင်အဲဟဲငါလည်းရောက်ပြီငါလည်းရောက်ပြီကဲအမကြီးရေအမတီဗီတစ်လုံးရေလိမ္မော်ကြီးသုံးလုံးရေဗျာကျွန်တော်အချွေးစင်းနဲ့ပေါင်းထည့်ထားရတော့အမကြီးလာပြောနေရလဲစူပါမားကတ်မှာအချွေးဝယ်လို့ရရင်လို့ရှေ့ကဘာလို့ပြောလဲဟာနေအချွေးဝယ်လို့မရဘူးဆိုပါလားငါဘယ်လိုလုပ်ရင်ကောင်းမလဲနေပေါင်းနေပေါင်းငါငါဟိုအိပ်ပိုင်ရှင်အဖွားကြီးရဲ့ပတ်စံရည်တရားနေပြီးတော့အေဒီယန်ကမှတာရှိရကွာသူသူရဲ့ကတ်နဲ့ငါရှင်းလိုက်မယ်အဲမိုင်မိုင်ရောက်ရောက်ရောက်ဒီမှာဒီမှာဒီမှာဒီကတ်ထဲကနေပတ်စံထုတ်လိုက်ကျေးဇူးတင်ပါတယ်ရှင်နောက်လေးလာအားပေးပါဦးနော်ဒီပြီလဲဝယ်ပြီးဆိုတော့အိမ်ပြန်ပြီးတော့ငါတချင်းလေးပါလေးစုမယ်ပါဝင်ကြကားလေးပါလေးကြည့်မယ်ကွာဟာဟာနေုံခုနငါဆေးထုတ်လိုက်တဲ့ဘလိုင်းနဲ့ကောင်မှောက်နေပြီအမလီမလီမလီနိုးလိုက်တော့ငါ့ကိုပြဿနာရှာအောင်မယ်မလီမလီမလီငါအမြန်ပြေးမှကောင်းမယ်ဟာနေုံသခုနကနီတန်းနိုးဆွစ်ဂိမ်းစက်တွေအပြင်မှာဝေနေရဆိုပြီးတော့ဂျင်းထိတ်တဲ့ကောင်လေးပဲမနေမနေငါပြောရမယ်သူတိသွားလို့ရှိရင်ငါ့ကိုပြဿနာရှာလိုက်မယ်ကွာဟုတ်ပြီသူမတိခင်နေငါအမြန်လက်ထက်သွားရမယ်မလီโอเคโอเคရပြီတော်မယ်ဟေးမစ္စတာဝေးတီဗီဝယ်ပြီးတော့အိမ်ပြန်လာပြီကွာဟောက်ကွာငါကားပိုင်းကိုဘယ်ကောင်ဖောက်သွားလဲမသိဘူးကွာတွေ့လို့ရောမလွယ်ဘူးမှန်ခုနကလေနီတန်းနိုးဆွစ်ဂိမ်းစက်တွေဝေနေရဆိုပြီးတော့ဘယ်သူလဲမသိဘူးငါ့ကိုအော်ပြောလိုက်လို့ငါအပြင်ထွက်လာတာငါမုံလဲမစားဟုတ်ကွာအခုမှသွားတန်းစီရင်လေအကြာကြီးစီရောက်အောင်ပါတော်ပြီအိမ်ပြန်လာပဲကောင်းနေကွာအေးငါ့ကိုဆေးထိုးသွားရဲ့လူတွေးလို့ရတော့တိတ်ပြီလားမှန့်ဘိန်းရကွာဘိန်းပေါက်ငါဘလို့လုံပြီးတော့အိမ်ပြန်ပါလေဟာမရဘူးဘိန်းပေါက်နေရဲ့မောင်းလို့မရတော့ကွာဟာမတက်နိုင်တော့ကားကိုငါဝက်ရှော့ဆရာကိုဖုန်းဆက်ပြီးတော့ပဲလာပြီးတော့ပြင်ပြီးတော့အိမ်ကိုပြန်တယ်လာခိုင်းရအောင်ပါပဲဟာဒီနေ့ကံမကောင်းပါလားနော်အိမ်ကိုချေချင်းရှောက်ရအောင်မယ်တန်တန်တာရာတန်တာရာအဲတိုက်ပါရှင်ဘလာလိုက်တာလေဒီမှာကားတိုက်ပြေးသွားတယ်လေရှင်ရှင်လူလုံးနားမလည်ဘူးလားကားပေါက်နေပြီရောအာဒုက္ခပဲငါခုနဒီမိမ့်မကိုကားတိုက်မလို့ဖြစ်သွားငါ့ကိုပြဿနာရှာနေပြီမိန်းကလေးတယောက်တော့ငါနိုင်ပါရဲ့ကွာခုနလိုဘလာကြီးမှမဟုတ်တာဟာပါတယ်နင်ကပါတယ်မကြည့်နိုင်ဘူးလားဘာလို့ကြုံလဲဖိုးမလားလားထိုးမလားထိုးမလားအယောငါမိမကိုထိုးမလားပါလားနဲ့ရှန်တွေ့နေရကောင်မင်းကဘယ်ကောင်တော့ကွာဘာလို့ငါမိမကိုမင်းကပြဿနာရှာနေရလဲဟင်းကကူရဲ့ကကူလောက်ပါအောင်ဒီမှာတဲလေးကိုသူကားနဲ့ဝင်တိုက်တယ်ကကူရဲ့ပြီးတော့တဲလေးကိုဒီမှာထိုးမလားပါလားနဲ့ပြဿနာရှာနေရဲ့ဟမ်ဒီလိုကောင်ကငါ့ရဲ့တဲလေးကိုပြဿနာရှာရဟလားအယောမင်းကဘာကောင်မို့လို့ပြဿနာရှာနေရလဲလာလေထိုးမလားထိုးမယ်ဆိုမင်းကလည်းလာထိုးစမ်းဟာဒုက္ခပဲငါတော့ငါးပါးမောက်ပြီဟေးမင်းကလေးတယောက်တည်းဆိုပြီးတော့ငါကားပေါ်ကဆင်းပြီးတော့ရန်ထွေရအခုဒီမှာသူ့ယောက်ျားဗလာကြီးပါပါလာပြီသူကလည်းငါဘလို့လုံးအောင်မလဲဘလို့လုံးအောင်မလဲဗလာကြီးကငါဘလို့လုံးပြီးတော့ထိုးနိုင်မှလဲကွာလမ်းမလျှောက်ကကြာလို့လားမသိဘူးကွာလမ်းအောင်နည်းနည်းလေးအောင်မှငါမလျှောက်နိုင်တော့ဟူးအရင်ထိလျှောက်အောင်မှဆိုအမလီအာတင်နာစမတ်ရေးအာတင်နာကွာငါဘိန်းကိုဖောက်သွားရဲ့ကောင်တွေးလို့ရောသိပြီတာမှန်ဟာညို့ညို့ဒါခုနငါကားပါကင်မှာဆေးထွေးတဲ့ကောင်လေးပဲဟုတ်ပြီငါအချင်ရအချင်ရပြီဟေးဟိုကောင်လေးလောင်းညီလေးလာပေါင်းညီလေးနေပေါင်းငါ့ကိုတရားကိုခေါ်နေရလားဟောနေပေါင်းဟိုဦးချောင်းချောင်းစပီးပြီးမျက်နာနဲ့တံမရာလေးရှစ်လုံးလုံးစားပြီးတော့ဝမ်းလျှော့နေရရုပ်နေတူငါ့ကိုလှမ်းခေါ်နေရပဲအန့်အကိုဘာဖြစ်လို့လဲဗျကျွန်တော်ဘာလို့ခေါ်ရလဲဟမ်ဟေးဗလာကြီးမင်းတတိရှိငါညီနဲ့ထုံးမလားအဲ့ဒါငါညီပဲကွာငါညီကကြောင်းမှဆိုရင်ဇိုးတော်ရောင်ရောက်ွက်ထဲမှာလဲသူ့ကိုကြော်ရဲကောင်ဘယ်ကောင်းမှမရှိဘူးမင်းတတိရှိငါညီနဲ့ထိုးငါနဲ့မင်းနဲ့မထိုးကျင်နေဘူးကွာငါညီကိုနိုင်မှာမင်းငါနဲ့ဆက်ထိုးရမယ်အဲ့တော့မင်းတတိအလောက်ရှိနေရင်မင်းမိမောင်ကကားနဲ့တိုက်တာကိုမင်းမချင်နဲ့ရင်မင်းငါညီနဲ့ဆက်ရှင်းလိုက်ငါတော့သွားပြီကြားလားငါလှုပ်ချလိုက်ပြီလှုပ်ချလိုက်ပြီဗလာကြီးမင်းငါညီကိုနိုင်လို့ရှိရင်ငါနဲ့ဆက်တွေ့မယ်ဟုတ်လားငါတော့သွားနေပြီတွေ့ကြတရားပေါ့ကွာတွေ့ကြတရားပေါ့ဟေ
Yao, me penny am up, look, I'm going to tell you that up, you're like, yo. Ah, ever, every time, everywhere, where do you go? Come here, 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 come here,โนแม่เฮลูขมยาปลาอีเนี่ยเปียขมยาปลาอีเนี่ยอันไหนมาเจ๊เนี่ยดิไหนอ๋อตีบาบีอ๋ออามันเลยอามันเลยกว่าอามันเลยตีบาบีปลาอีงาตัวโตทุลุได้ยังไงอามันเลยมันเลยมันเลยงาแล้วน้องมาก็มาชอบไหนเนาะอามันเลยอามันเลยงาบัวกว่าทีนี้เจ้าด้านนี้เว้ยเจ้าด้านนี้มามาอามันเลยชอบเป็นสนาตัวมีเยลูโอ้ตอนนี้กองแกงโซนี่ยังไงกว่าจ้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 าเออคันเนี่ยตัววิทีบิลิเซมะทีบิลิเซมะเฮ้ๆๆเนี่ยเพเนี่ยมาท้ายกองมะเลยทีกระเด็นบอมาอ่ากระเด็นกระเด็นบัวนี่ตั้งชื่อผู้สินพี่อ่ะซอกระเด็นบัวนี่ตั้งชื่องาทีเต็ดๆมาท้ายกองมะล่ะกูท้องมาท้ายกองมะเต็ดๆมาท้าไล่มั้ยอ่าโอเคทีเนี่ยมางาฉิกอ่ะไม้ตัววิเออถ้าซอยงาไจ้ตาจี้โลยะพี่กว่าโอเคโอเคโอเค A few moments later ไรชีวิตเนี่ยตู้พันไว้อย่างเอาได้ผู้อย่างนะล่ะมีงาผู้ตะไคตะเกนาลาฮิโอ้ฮ่าที่สมัครออนไลน์สวยกองนี้อ่ะชูชูแชนเนี่ยตะต้มไม้ดาเว้ยกว่าฮ่าๆๆๆเกงาตะนี่กองถ่ายจี้เปียวเหมือนกว่าอ่ะแลนบ้าบาล่ะกว่าอ๋อหุบตาเว้ยงาตูเนี่ยเฉิงน่ะกว่างาเมินี่ดิเอ้ตายแลนบ้าซ้อยกว่างามาลายเนาะกว่าดิมางาเมี้ยงปี้มาเอซีติชาชิ้นปะเหมือนกว่าอจิ้งจกเปียวอ่ะเนาะกว่างาญ่เนี่ยปลายเดียวทูลุไล่ตากว่างาตะกูลงไก่แค้เนี่ยเว้ยกว่าอะมาปยุกสีเล็งပြီးတော့ดันจีซีหลุดได้အဲ့တော့ငါမနှက်ဖြာမမင်းစီလာခဲ့မယ်ကွာနော်ဒီနေ့ငါမလိုင်းတော့အေးအေးပြီးရောကွာပြီးရောမင်းကယူလဲဆိုင်အောင်ကွာအာဒုက္ခပဲကွာငါစဉ်းစားလို့မရဘူးမနှက်ကလည်းငါ shopping center ရဲ့မှာဈေးဝယ်ထွက်နေရ ው အာညတန်းဆုံးဆွေခင်းစက်တွေဝေရဆိုပြီးတော့တယောက်ဆေးထုတ်လိုက်တယ်ပြီးတော့ငါကားဘေးကိုလည်းတယောက်ကဖောက်သွားတယ်လမ်းမှာလည်းဟိုမျက်နှာဆက်ဖြီးဖြီးနဲ့လူကငါ့ကိုဆေးထပ်ဖြိုးပြန်တယ်နေပါဦးဟာမနှက်က shopping center ရဲ့မှာငါနှုတ်ကလာရက်တာเอซะพี่ๆเนี่ยดูเว้ยพี่อ๋อนี่ตะนุ่ซั่วเก็งซัดดิวีเหล้านออ่ะแหละไอ้หลูอตันเว้ยกว่าหอบดิถ้าซวยก้าเม้งผอดตัวแหละดีหลูเว้ยဖြစ်มั้ยงาตะนี่กงเปียตะตาผิดพี่ยอแกนนี่ซูเนี่ยทีเนี่ยลักษณะตะတော့ดีหลูละเฉ็ดกูอ๋อนอกตะคาตุ่ยเนาะดีหลูเนี่ยงาเนี่ยตุ่ยมั้ยไม่ล่วยอู้มั้ยอ่ามาทู้บ่าวลีไอ้ไล่ตาเว้ยก้าวมาเอแกนอ่ะแหละซูนี่ยอเปลี่ยนถั่วเองแหละแกนแท้ซูออกมั้ยเออไอ้ไล่ตาก็ก้าวซูมั้ยอ่าถ้าเนี่ยนี่บ่าวဒီအိမ်ကဒေါ်ဘူးမရဲ့အိမ်ကိုအိမ်ငါအစ်တတယောက်ပြောင်းလာရဲ့ကြားရဲ့ကွာဘာတူလဲတော့မသိဘူးငါမနဲ့မှသွားပြီးတော့မိတ်ဆက်တာကောင်းမယ်ဘယ်လို့ဆိုအဲ့ဒါကောင်းမယ်ကွာ A few moments later ကောင်းတော်လာမင်းကြီးကြီးလေကိုရောင်းဝါးလေးမှတော်လင်းလင်းတော့ဟာဒီချိန်ဘာတူတချင်းဆိုနေရလဲကွာအော်အိမ်ကောင်းချင်းမအိပ်ရကွာဒုက္ခပဲမိုးကတော်တော်ချုပ်နေပြီဆက်နာရောင်ကြုံနေပြီဒုက္ခပဲကွာငါ့ကိုနားကိုလာပြီးတော့ဒုက္ခပေးပြန်ပြီအားလုံးတက်အကြငါထော်လာကြီးငါ့ကိုမိတ်ကလေးပြအော်ကျော်လန်ဒီဟာဒီလူဒီလူမဟုတ်တော့ဘူးဆန်နိုင်ချိုးကြီးငါ့ကိုဒုက္ခပေးနေငါထင်တာဘေးအိမ်ကိုပြောင်းလာရဲ့အိမ်ငါတက်ဆိုတာဒီလူပဲဖြစ်မယ်ငါတေချာလေးသွားမိတ်ဆက်ပြီးတော့ပေါင်းနေဆက်ဆံရေးလုံးမလို့ကွာအာဒီလူကောငါသွားပြောမှဖြစ်မယ်တင်နေဟယ်လိုအိုပါကူကူကြီးတနေ့ကောင်ပြလို့ထားတယ်ဟေးအာမဟုတ်တော့မဟုတ်တော့မဟုတ်တော့မဟုတ်ဒီလူမဟုတ်တော့ငါအရှိထွက်ပြောမှရအောင်မတင်နေဒီတိုင်းထွက်သားလို့ရှင် IC တစ်ပွဲလုံးအောင် AD ရဲ့တစ်ပွဲလုံးအောင် Internet Ghost တွေပါအကုန်လုံးပါလာလိုက်မယ်မလွယ်ဘူးမလွယ်ဘူးဟာဒီလူကွာတော်တော်စိုးရလူတွေပဲဟိုလုံးငါရက်ကွာခလေးအခုဆိုမျိုးကြီးဖြစ်သွားပြီဟာဒီလူတော်တော်လွန်နေပြီတော်တော်လွန်နေပြီဟာနေပုံနေပုံအဲ့ဒါငါ့ကိုနေကြီးကဂျင်းနေထည့်ပြီးစေးထိုးသွားတဲ့သူပဲဟုတ်တယ်တေးကြရဲ့ဒါကသူ့ကားပဲကွာဒီနေအမြန်ပုံးမရမယ်အမ်ဒီလူကငါပညာပေးခြင်းနေရတဲ့တော့ပဲအခုကငါ့ခွင်နဲ့ဝင်လာပြီပေါ့ကွာဟ
好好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 哎，先说嘞，陪在哪嘛嘞？啊，奥森比奥的库拉瓦拉多吉来要没？哎，还有呢？奥卡不对嘞，我不对嘞，都卡别挂，奥对了拉民宿呢要，奥飞边奥走呢，别搞你嘞挂。那没有 ，Mr. Bean 都考一点假嘞挂，好比好比阿弟都别搞，阿面就多阿没，阿爸妈嘞都一样在的，我们有的摆的时候，阿弟搞苦多阿呢，都叫我摆了嘛呗，哈哈哈哈，给阿面苦多阿没，阿面苦多阿没，哈哈哈哈，给 Mr. Bean 搞苦比表 ，Mr. Bean 干的也够苦多比。他老孙哦，第六天刚上下嘛吧，哈哈哈哈哈哈！我等你跟我赌卡比他，俺都老玩嘛嘛。我赌回来过啊，赌卡呗，先输啊，别让我拿走呀。不赌嘛，你没事吧？我表他呗，可能赌偏僻的，不赌嘛，没好保住。哦，奇怪呀，我等他赌卡比比。哎，你嘛，我家里哦，啊，我家里有多少米瓜？我家里有多少米？哎，我搞我嘛，哎，其实我没有你爸爸多的瓜，啊，多爸爸瓜，多爸爸，别讲苦多的瓜，我等你讲都有都看别的面，你得好好阿边看阿边瓜，啊，都没有都看那边呢，啊，路里路边来嘛，慢慢瓜，啊，没啥别的干呢，我没有苦了的瓜，哈哈哈哈哈，别样么嘞，什么苦，啥都没有，嘿嘿嘿，哥，都提前老说我你老比瓜，提前我来拿一朵好不好？我那家嘛，就叫你表表家里多变变来呗。他说那土地该咋样好吧？给阿龙买 TV 六六的包家呢，来领那边给家包。就那钱呢，留来十块没留完的，十块里都不多家包。技术便宜的嘛，哎，就那底下不高那费用嘛，边送退家包没？阿龙买 ，See you 呀。